Hello, welcome back to my channel. This is so đó thì nay đã unboxing lên lâu mà phía phải bà lý lâu mà lấy số ra cả cho rồi tôi box store mà tay làm gì bộ nó rồi egg clean này vậy unboxing lâu chậm mẹ thì hà lý ba mover bắt sang egg clean bộ nó ok bao nhiêu chậm mẹ thì hà lý về thà cả Thai bátအနေနဲ့ဆိုရင်တော့1900ကျော်လောက်လေးပေါ့နော်အဲ့ဒါ sale ချနေရနဲ့ဝယ်ထားလိုက်တာ Okay let's see insideအနီရောင်ရေးရေးလေးအနီရောင်ရေးရေးလေးစစ်စရာလေး Jam Mover brand ကပေါ့နော်သူကကောင်း height leather အပေါ်မှာ polish ထပ်ထားတာပေါ့နော်ဒီလို smooth ဖြစ်သွားအောင်လို့ဆိုပြီးတော့တင်းတင်း Okay ထည့်ဖွင့်ကြည့်ကြမယ်Okay အထဲမှာဒီကြိုးလေးတစ်ခုပါတယ်ပေါ့နော်ဒါလေးကအိတ်ကိုချိတ်တယ်ဆိုဒီကတော့ချိတ်လွယ်ဘူးတော့မဟုတ်ဘူးပေါ့နော်ချိတ်လွယ်တာအသိမချိုက်ဘူးအဲ့တော့အနောက်ကရှိတဲ့ဒီကောင်လေးတက်လိုက်မယ်ဒူလေးနဲ့နည်းနည်းလိုက်မယ်လို့ထင်တယ်နက်လေးနဲ့အနီလေးနဲ့ဆိုတော့တမျိုးလေးဆန်းတော့ဒါလေးကိုဒီနေရာလေးမှာတက်ကြည့်မယ်Okay ဒီလိုလေးဖြစ်နေမှာပေါ့ချက်တော့ချက်စီလေးနော်အဲ့တော့ဒါလေးဖောက်ပြမယ်တားလေးကမကြီးချိုးနေရပဲ leather ကောင်းတဲ့ပုံစံလေးဆိုတော့Okay ဒီဟာကိုအယုံမှာတက်ထားတော့နည်းနည်းလေးတော့တက်ရခက်မယ်တင်တယ်ဒီလိုအရှိလေးဖြစ်သွားတယ်ဒါလေးအရင်လာတယ်ထဲထဲမှာလည်းတော်တော်လေးဆန်တယ်ဆိုးပေါ့နော်ဒီလိုထောင်နိုင်ရင်တော့ပုံမပြတ်ဘူးလုံးလုံးလေးပဲဖြစ်နေတာဆိုတော့ဒါလေးကပထမဆုံး unboxing ပါဒီဗီဒီယိုရဲ့အနည်းဆုံးဒါတကယ်တော့အိမ်မှာကုန်သွားလို့ထပ်ဝယ်လိုက်တဲ့ဟာလေးပဲပေါ့နော်ဒါလေးဖောက်ကြည့်မယ်အထဲမှာဗာလေးလဲဆိုတာပြင်ပြပြမယ်ညာလေးကိုနည်းနည်းညှက်လိုက်Okay ဒါကဘာလဲဆိုတော့ Dear Mary ရဲ့ hair growth analyzer ဒီဟာသုံးနေရဒါနဲ့ဆိုရင်3ဘူးမြောက်ရှိသွားပြီပေါ့နော်ဈေးလေးကိုတော့မကြိုက်ပေမဲ့ quality လေးကိုကြိုက်ပြီး73လိုက်ပါတယ် texture ပြပေးမယ်ခဏလေးပါpackaging ကငရောင်နဲ့ရွှေရောင်လေးဆိုတော့ luxury ပုံစံလေး โ
ဖန်နဲ့လောက်ထားတဲ့ packaging လေးပါပြီးတော့ဒီကောင်က60 ml ပါတယ်ပေါ့နော်60 ml ဆိုတော့ဒီဟာသုံးမယ်ဆိုလို့ရှိရင်ဘယ်လိုသုံးရမလဲဆိုတော့ခေါင်းလျှော်ပြီးသွားရင် तू က hair growth analyzer tonic ဖြန်းတယ်လို့ပဲဒါပေမဲ့ဒီကောင်က ampoule လိုမျိုးနည်းနည်း tonic ထပ်ပို့ပြီးတော့ပြည့်တဲ့ type ဆိုတော့လေခေါင်းလျှော်ပြီးသွားတဲ့အချိန်သုံးတာအထိုက်ဆုံးပါပဲဆိုတော့ဖောက်ကြည့်ကြည့်မယ်ဒီမှာလက်ပေါ်မှာဆမ်းပြမယ်ပေါ့နော်သူကဘယ်လိုလေးလဲဆိုတော့အရေးကစတော့ဒီထဲမှာကြည့်ရတော့နည်းနည်းပြစ်တယ်လို့ထင်ရပါမယ်ဒီလက်ပေါ်မှာကြဲကြဲလေးလက်ပေါ်မှာကြဲကြဲလေးနဲ့ဥယျာဉ်ပြားရဲ့စိတ်ဝင်လို့တဲ့ type လေးပဲပေါ့နော်ဒါဒီဟာ3ပုမြောက်ပေါ့နော်နောက်ထပ်နှစ်ပလင်းဒါကုံသွားဒီမှာကုံသွားတဲ့နှစ်ပလင်းဒါလေးကကုံသွားတာတန်ဟိုတော့အစ်ပြန်ရောက်ပါပြီဒီပေးချလို့အားလုံးကျေးဇူးတင်ပါတယ်